Hello မင်္ဂလာပါလူသိမ့်မြောက်ဘူးဟုတ်နော်ဒီနေ့တော့ဆရာ geometry shape တွေပြန်လိုက်ပြီနော်နောက်တစ်ချိန်ဆိုဆရာ isometric ပုံပေါ့ဆရာ isometric စာအုပ်တွေဟိုဟာ print ထုတ်တာပြီလားရလားအဆင်ပြေကြလား print ထုတ်တော့ဘာတွေခက်ခဲရှိလဲစာပေလေးတွေရကြလားဆရာနည်းနည်းမှုန်နေရတော့ရှိရဆရာအဲ့ဒါတော့အမှုံမဲ့မှုံမရမှာမှုံမဆရာဆွဲကောင်ထင်ပါလေနော်ဆရာတမင်အမှုံပေးတာအမှုံတော့လို့ဝါနေရမှုံမလားဟိုမှိတ်တာမလားမဆရာတို့တောက်ရတဲ့စာအုပ်ကြည့် page number မှာကြည့်49ကြည့်49တလားရုပ်ရည်ကျင့်ဆရာမငင်းရအောင်49လေ page number 49 3A ကြည့်3B ကိုဆရာတို့ရုပ်ရည်ကျင့်မမြင်ရအောင်ဟုတ်တယ်တော့တော့ရရင်မြင်ရတာတော့မသိဒီကင်မရာမှာတော့မမြင်ရဘူးတဲ့တာမြင်ရဆရာမြင်ရကိုမြင်ရဖို့အရေးကြီးတယ်အဲ့ line တွေကောက်ကိုမြင်ရဖို့အရေးကြီးတယ်မြင်ရတော့ဆရာဆက်သွားလို့ရတယ်ဒီကတော့အဲ့ပါပါဆရာ plan ချပါအောင်အဲ့ဒါဆိုတော့ပုံဆွဲပါအောင် drawing graph ဆွဲပါဆိုတော့ချက်ကြည့်ဆရာ page number ဟောကြည့်ဒီမှာ48တို့49တလားအယောင်ချယ်မှမြင်ရတာအယောင်မချယ်ပဲဆွဲတာဘောတော့ပို့ဆိုးတယ် page number 51ကိုကြည့်51ပုံနေဆိုတိတ်မထင်ဘူးဆရာကာလာနဲ့တားတို့ကလက်ကဝိုက်တွေကဘယ်လိုလဲမသိခဏလက်ကဝိုက်စာအုပ်တော့ရှိတယ်ခိုင်ဆက်သွားပြီဒါမြင်ရတာလေ black and white တမားရပုံမြင်ရမယ်နော်အဲ့ဆောကကာလာနဲ့တမြင်ရတိတ်မမြင်အပြာကြီးဖြစ်အပြာရောင်မြင်ထက်နေထင်းနေအဲ့တော့ဆရာနောက်ခံ background ကိုကြည့်လိုက် background ပုံလေးကသူက isometric ပုံလေးကြည့် page number 51တို့50တို့49ကြည့်ချက်နော်ဟုတ်လားနောက်ခံလေးကအမိန်လေးတွေပဲဒီ grid line လေးတွေ isometric grid line ပေါ့နော် grid line အမိန်ပဲအဲ့ပုံမှာဆိုတော့ပုံဆွဲရမှာအဲ့တော့ကောက်ကိုဆရာတို့ကလည်းဟိုနဲ့ဆွဲမှာခဲလာပုံနဲ့ဆွဲမှာဆိုသူလည်းမဲကိုလည်းမဲဆိုဆရာတမင်တက်မှိန်ထားပေးတယ်နော်ပိန်ထားမှာပဲစင်ပါနော်ဒီတိုင်းထင်းနေဆွဲရအစင်ချက်တရစကားပြောတာဘယ်လိုညီကန်ထွက်သွားလား A ထက် A ရလုံးလုံးရညီကန် lift အရှိရတယ်ပဲOkay ဒီနေ့ဆရာ geometry shape ပြင်နော် page number ဟော55ပေါ့55 geometry shape ပြင်ကိုရှင်းလိုက်ပါဆရာနော်page number 45 ဒီမှာဆရာ isometric ပုံကျွန်တော်ထင်အပြားနဲ့နော်ဒီပုံလေးရနော်ဒီပုံလေးဆရာကာလာနဲ့တော့မထုတ်အမိန်လေးတွေပဲ Okay အဲ့ကြည့်အောင်ဆရာ exam တာမပြီးသေးဘူးနော် 5.3 ရောက်သွားပြီလားမပြီးသေးဘူးဟိုနေ့က practice ပုံပဲပြီးသေးတယ်နော် practice ပုံ solving angle problem ဒါကြတော့ဟို theory တော့မရှိပါဘူးနော် theory မရှိဘူးသူက light ကြည့်ပြီးပေါအောင်ပါပေါ့နော်ဒီမှာ f ကပါတယ် d ကပါတယ်လိုက်ပေါအောင်ဒါလေးနော် okay အဲ့ဒီမှာကြည့်အောင်ဆိုဒီမှာပြိုင်နေတဲ့ပြိုင်ရင်ဆရာကိုပြောပါ100ကဘာဖြစ်မလဲဝိတောင်ဒီမှာလေပြိုင်တော့ပြိုင်နေဆိုလို့ပြိုင်တယ်လို့ဖြစ်ဒီကောင် f ရလား
ဒီကောင်100လေ F က100မတူလားလို့ပြိုင်မတူပဲ CA အပြိုင် EF တဲ့ CA နဲ့ EF နဲ့ပြိုင်ရလားအပြိုင်ဆိုတော့ဆရာတို့ဒီမှာလေဒီ100နဲ့ဘာညီတော့100နဲ့ F နဲ့မညီပါဘူးလားအဲ့ဘာကြောင့်လဲ alternate angle ပေါ့နော်အဲ့တော့ F equal to ဘယ်လောက်လဲ100 degree ဘေးနာ reason တွေကတော့ထည့်လဲရရထည့်သဘောနော်ဒါပေမဲ့အခုတော့ထည့်လိုက်တော့မယ်ပြန်ကြည့်နားမလည်ပါဆိုလို့အပြိုင်ရေးလိုက်ရနော် CA အပြိုင် EF အဲ့လို reason ပေးလိုက်ရတယ် reason ကတော့ရေးနိုင်တော့ပိုကောင်းတာပေါ့အဲ့လိုရေးအဲ့လိုရေးရင်ဆိုဘယ်လိုလဲမလို့ alternate angle လို့ရေးလို့ရတယ်နော် alternate angle တစ်ခုရေးရတယ်နော်တစ်ခုတော့ရေးပေါ့နော်ဒါ width တော့နော်အဲ့ဒါရပြီလေ F ကရပြီဆိုရင်ဒီကောင်ဘယ်လောက်လဲဒီကောင်လေးဘယ်လောက်လဲပုံမှန်စသနဲ့ပေါ့ပုံပြန်ဆွဲနော်ပုံပြန်ဆွဲတာဘာလဲလဲ80 degree ထည့်လိုက်ပေါ့ထည့်လိုက်ရင်ဒါဆိုဒီမရဘူးဒါကဘာ site လဲပြောပါအောင်အနားဘယ်လောက်ထောင်းဘယ်လောက်နားဘယ်နာတောင်းဘယ်နာဟုတ်ကြည့်ပါတရားတော့အနာ9နာတောင်းနား9တောင်းအဲ့နား9နာဆိုတာဘာလို့ပတ်တက်ကွန်ပေါ့ပတ်တက်ကွန်အန်ဂယ်ကဘယ်လောက်ရှိလို့3မြောက်180ဆိုတော့ဘယ်လောက်လဲ540နော်940ကို940 equal to ဆရာပြီးမယ်နော်940 equal to ဆိုဘာပေါင်းခြင်းအကောင်ထည့်အမအကောင်ပြတ်ထည့်ပေါ့ d plus 130 f 80 180ပြတ်ထည့်ပြီးတော့အမဒီမရဘူးဟုတ်ပဲတော့ဟုတ်တာလွယ်ပါတွက်ကြည့်အောင် the angle of pentagon added up to the 5 unit နော်ဒါမှမဟုတ် the angle of pentagon is equal to the angle ပါနော် the sin of angle the sin of angle the sin of angle of the pentagon is equal to ဘယ်လောက်လဲ540ဒါလို့ပြောင်းလို့ရတယ်နော်ဒါ CBF လို့ပြောင်းလို့ရတယ်နော်ဘယ်လောက်လဲ180 minus 100ပဲတိုင်းလေးရဘယ်နာ reason နဲ့ရေးကြမလို့ရတယ်နော်ဒီအဆက်လို့အတုတ်ကောက်ပဲရေးအဲ့ဒါမဲ့ဟိုဟာရလား work is မှာရလားဒါမင်းတို့တော်တော်လွယ်ပါနော်ဆက်ကြည့်ပုံလေးပြန်ဆွဲရမယ်နော် max 2ဆိုရင်ပုံပြန်ဆွဲပေးရမယ်နော် max 2တွေဖြည့်မယ်ဆိုပုံပြန်ဆွဲပေးရမယ်ဆွဲမနေရဒီပုံပြန်ဆွဲပြီးတော့အမှ angle လိုက်ထည့်တိုင်နာလေးထည့်မယ်တော့တိုင်နာကြံခဲ့ရနော်ဟုတ်ပြန်နာကြံထည့်ပုံမဲဆွဲပါအောင်စာရိုက်ပါမရေးဘူးပုံမှန်ခါရပါပြီးသား action in finger ပေါ့ဒါမှမဟုတ်အစလုံးတစ်ပြဆိုရင်ဆရာတစ်ပြပေးမယ်ဒါနားလိုက်မယ်ထင်ပါတယ်ဒီလောက်ဆိုရင်အားလုံးတစ်ပတ်ရမယ်နော် 5.3 ရလားအဲ့တော့ဆရာကတောက်သမီးတို့စဉ်းစားဖို့ပေးမယ်နော်ပေါ့ကိုစဉ်းစားကြည့်မရမှာဆရာဖြေဦးပြမယ်နော်ဆရာဘယ်လိုဖြေဆရာတို့ဘယ်လိုဖြေမလဲပေါ့နော်အဲ့လိုပုံစံဘယ်လိုဖြေပေါ့ကိုဟိုမကိုက်ဘူးဆိုလဲလာပြောပါအဖြေမကိုက်လာပြောပါနော်ပေါ့ကိုတရင်ကိုတော့ကိုမှတ်မိလွယ်တော့မျိုးဒီပုံပြန်ဆွဲမယ်နော် 5.3 give reason for your answer နော် in odd question အားလုံးကို answer ပေးရမယ်sorry အားလုံးဆရာ reason ပေးရမယ်ဖြေအားလုံးကို reason ပေးရမယ်ဘာလို့လဲဘာလို့တူလဲအားလုံးပေးပြရမယ်မပေးလို့မရနော်မပေးရင်ဆိုအမှတ်ရောက်မှာပေါ့သူကဘာပလိန်ညီလို့မရဘူးနော်ဆောင်းမမှာတကယ်ဖြေရင်လည်းသူက ICC ဖြေရင်လည်းနည်းနည်းတော့ reason လေးတော့ပြပြရနော်
နည်းလေးရေးပြရတယ်ပေါ့အများကြီးတော့မဟုတ်ဟိုလိုမျိုးကြီးအစသမုတ်ပဲသူကလိုရတဲ့ပုံပြန်ဆွဲပေါ့နော်ပုံဆွဲပြီးဆရာရေးပေါ့အဲ့တော့သူက DE နဲ့ BC နဲ့ပြိုင်နေတဲ့ဆရာမင်းဝန်သဘောတရားကိုရှင်းပြမယ် DE နဲ့ BC ပြိုင်နေပေါ့ပြိုင်တော့ live pad down တွေတူတယ်မ live pad down မတူဘူး weight down မတွေ့ဘူးအဲ့တော့ဒီကောင် A ဆိုဒီကောင် A ဒီကောင် B ဆိုဒီကောင် B ပေါ့အဲ့တော့ B ကတော့ဆရာရှင်းပါတယ်နော် weight down B က weight down A လို့ကျွန်တော်အပေါ်3ခုပေါင်းခြင်းအပေါ်3ခုပေါင်းလဲရတယ်အောက်ထိဆွဲသွားလဲရတယ်နော်အဲ့တော့ B ကလို့ဘယ်လောက်လဲဆိုတော့ဆရာဆိုရင်အောက်ဒီပုံ in ဆွဲလိုက်နော်ဆွဲပြီးတော့နည်းနည်းစဉ်းစားကြည့်ပေါ့လို့ဆရာဒီမှာတော့မပြတော့နော်ပြပဲနဲ့တွက်ကြည့်ရတော့တွက်ကြည့်နော်နည်းနည်းလေးဆရာစောင့်တယ် ဆရာနာမည်ဘယ်လောက်ထိတွေ့ရမှာ တွက်လေဒါအဆုံးတွက်နေကောင်းတော့ရတော့တွက်ကြည့်မြဲပုတ်ထားခဲ့ပေါ့နော်မြဲပုတ်ဆရာနဲ့တူသွားမယ်ရတဲ့ပုတ်ဆိုကောက်တွက်ကြည့်ချက်တဲ့မတော့ကိုသုံးလို့ရတယ်နော်မတင်ရသေးဘူးဆိုလည်းရတယ်သုံးလို့ရတယ်နောက်ပိုင်း IGCSE မှာမတင်ရသေးရတင်ရတာမရှိဘူးကိုတည့်ရမတဲ့သုံးပေါ့မဆိုရင်လည်းခုပြိုင်တယ်ပေါ့ပုံတော့ပြန်ဆွဲပေးရမယ်နော်ပုံပြန်ဆွဲပေးရမယ်အဲ့ဒါမှကိုပုံမှာကိုတိမှာကိုကဘာတီထားလဲ A လား B လား C လား E လား F လားကိုတီထားတဲ့ကောင်မူတည်ပြီးတော့တွက်ချက်မှုအမှတ်ပေးပါလိမ့်နော်ကို FR ဒီဆိုတော့ IGCSE မှာတော့ FR beta gamma တိတ်မသုံးကြဘူးသူကအဲ ABCD ပဲသုံးကြညာ A degree B degree C degree ပေါ့ဒီဘက်ဆိုမြန်မာတင်ရိုးဘက်ဒီဘက် channel နေတာဒီ ASEAN ဘက် channel ဆိုတော့ FR beta gamma ကိုအားသုံးကြသူတို့ဘက် channel ရာဆိုတော့ဒီဥရောပ UK ဘက် channel တွေကဆိုတော့ A degree B degree C degree D degree E အဲ့လိုသုံးကြအဲ့တော့ဆရာသူ့တိုင်းပဲသွားပေးလိုက်မယ်နော်ကော FR beta T လဲရတယ်အမှတ်မရောဘူးနော်အမှတ်မရောအဲ့ဒါဒါပေမဲ့သူက AB ဆိုတော့ FR ထောက်နေရောလေ A ရယ် B ရယ် F တော့တမျိုးဖြစ်ကြည့်ရတာအဲ့တော့ AB ဆို C ရပို့ကောင်းပါဘူးနော်နှစ်ခုပြိုင်တယ်ပေါ့နော်အဲ့တော့ဆရာဆိုရင်ဒီကောင်ဘယ်လိုစဉ်းစားလဲနော်မင်းကုန်းလေးပြန်ပို့မယ်ပုံပြန်ဆွဲမယ်နံပါတ် A တက်မယ်နံပါတ်1ရဲ့ A 1ရဲ့ A မှာဆရာဒီနှစ်ခုပြိုင်တဲ့အတွက် B ရဲ့ဘာရ40 degree ကလာတူတယ်ပေါ့ B degree equal to 40 degree ဘာလဲ1လို့မင်း corresponding angle လို့ရေးရင်မင်းဆိုတော့ဗာလဲ DE ပြိုင် AB ပေါ့ဆရာတော့ပြိုင်တာအသားကြတဲ့အတွက်ပြိုင်တာပဲရေးမယ်ပြိုင်တာဆိုရင်ဒါဆိုပြဿနာကင်းတယ် order နဲ့ corresponding နဲ့မှားတယ်နော်ပုံကြည့်ရင်တော့ထင်းပါတယ်ဒါပေမဲ့အရာရဲ့သူပြကြက်တာရေးပေါ့ဆရာတော့အပြိုင်ပဲရေးမယ်ပြောတော့ပြောလိုက်မယ်ဒါ corresponding angle ဒါပေမဲ့အပြိုင်ပဲရေးမယ်ပြိုင်လို့တူတယ်ပေါ့နော်အဲဆို A ရှာလို့ရပြီနော် in triangle ပေါ်တူကောင်ဆရာခေါ်လိုက်မယ် ADE ADE မှာဆိုရင် A degree plus 40 degree plus ဘယ်လောက်လဲ35ပေါင်းရင်ဘယ်လောက်လဲဆိုတော့ equal to 180ပေါ့ဒါဆက်ရှင်းလိုက်ရင် A ရမှာပေါ့အဲ့တော့ A ဘယ်လောက်ရလဲတရားလောက်ဒါတက်ကတော့ A ရလား ဆရာတွက်နေအောင်ဆရာ တက်တယ်ဆရာ105ရတယ် A 105 105မရရင်မေးပါဒါလေးကိုနော်မရရင်မေးနောက်ရှိတော့မယ်နော်ဒါအားလုံးရမှာဆိုတော့ A နဲ့တက် B ကိုရေရှာတော့ဆရာတို့ဒါ B ပေါ့နော်ဒါ B ပေါ့ပြီးမှ A ရှာတာ A ပြောဆရာသားကုစေးတို့မှာရောက်တာဆိုဟိုဘာလုပ်နေလဲဆရာ ဘယ်လုံးအော်ဆရာတို့ 5.3 ဒါပဲရှိသေးတယ် ဟောစာမျက်နှာဆရာ စာမျက်နှာက45ဟုတ်ဆရာတွေ့ပြီဆရာအဲ့ဒါလေးပြန်ရှင်းပြပေးပါလားဒါခွင့်နေထားတာဟုတ်လားခွင့် ဟုတ်တယ်ဆရာဒီနေ့တကယ်တော့ခွင့်တိုင်တာဒါပေမဲ့ဟိုဒီတင်ချအချိန်မီလို့တတ်လိုက်တာဆရာခုနကလေးမှပြန်ရောက် ပြတူတာလား ဟုတ်ဆရာကျောင်းပါဆရာ
စိတ်ထိုးတာ အဲ့ဒါနံပါတ်1ကိုကြည့်ကြည့်နော်တစ်ချက်နံပါတ်1ကဆရာတို့ DE နဲ့ BC နဲ့ပြိုင်နေတဲ့မပြိုင်နေပေါ့ပြိုင်တော့ဆရာတို့ဒီမြင်းကြောင်းပြိုင်တဲ့အတွက် B ရပါရတူပြီလေ40ရတူတယ်လေအားရလား ဒီ ဒါကဘာလဲဆိုတော့ corresponding လိုက်ဖက်တော့ live fan ကြောင့်တရား နော်ဒါမြင်လားမှာ ဟုတ်ဆ မြင်း ရာ တဲ့ကြောင်းကိုနော်မြင်ပါမြင်းတဲ့ကြောင်းကိုဖြစ်မင်းကြောင်းဖြစ်တယ်ဆိုရင်ဒီကောင်က40အခုက B ဒါမြင်တယ်နော်ဒီကောင်က40ဒါက B အဲ့ B ကဘာပဲနော် B က40 40ပဲ နော်ပြိုင်လို့ပြေးရပြီအပေါ်သတိကောင်ကြည့်အပေါ်သတိကောင်အသေးလေးကြည့်လိုက် A ရ40 35ရပေါင်းရင်180ပေါ့ဒါ A ရပြီ ဟုတ် နော်ပြပါတော့ကြည့် ဟုတ်ဆရာ အဲ့ဆိုတော့ပြန်ပြလိုက်တော့နော်ဆရာနောက်တစ်ပုတ်သွားလိုက် ဟုတ် ဒီပုတ်ကြော်လိုက်တော့နောက်ပြသွားလိုက် ဆရာဟိုဟာလေးထိတ်ဆိုင်တောင်းဘယ်လိုပြောလဲဆရာ reason ပေး vertically opposite အမ opposite angle လည်းရတယ် vertically opposite angle ပေါ့ vertically opposite လို့ပြောလို့ထိတ်ဆိုင်ဒီကောင်လေးတက်ပြီမယ်နော်ဟုတ်ကိုတက်ကြည့်ပါသူတို့2 3 4 5အကုန်လုံးနော်ရတော့တက်ပြီမရရင်ဆရာကူမယ်ဆရာနောက်တော့တောင်းမယ်မင်းတို့ရှေ့ရသွားပေါ့နော်နံပါတ်2လည်းရကြလားနည်းနည်းစဉ်းစားကြည့်ပြီနော်2လေးကိုဘယ်လိုရှာမလဲပေါ့ဒီမှာဆိုတော့ AD တီးလိုက်ရတယ်နော်တက်တဲ့ကောင်တီးလို့ရတယ် AD CAD တီးချလိုက်ရတယ်အဲ့တခုတီးရမှာသတိကံကိုဆက်ဆွဲလို့ဖြစ်ပေါ်လာတော့တောင်းဒီအတွင်းမျက်ဆိုင်တောင်းနှစ်ခုပေါင်းတင်တယ် opposite angle နှစ်ခုပေါင်းရင်ဆရာတို့တူတယ်အဲ့တစ်ချက်သိရင်ဆရာတို့နည်းနည်းရတစ်ချက်အဲ့ကြည့်အောင်ပုံညာလေးဆရာဆွဲရပြီမလို့မျိုးပေါ့နော်သတိကံတစ်ခုမှာဆက်ဆွဲလိုက်သတိကံတစ်ခုမှာနော်သတိကံတစ်ခုပြရမယ်နော်ဆက်ဆွဲလိုက်တော့တောင်းဒီဖြစ်ပေါ်လာတော့တောင်းအပြင်တော့ exterior angle E ကဒီကောင် E ကကျတော့ဗာလဲဆိုတော့ဒီမှာ A plus B ပေါ့ဆရာတို့ E equal to ဗာလဲဆိုတော့ A plus B ဒါလေးမြင်အောင်ကြည့်ပါနော်ဒါဆရာပြန်သုံးပေးရနော်ပြန်ခေါ်ပေးရနော်အရင်အဟောင်းနေတင်ထားပြီးသားပဲဒါတွေဟိုးအစမှာဆရာတင်ထားပြီးသားနော်ပြန်ကြည့်ကြည့်ပေါ့အဲ့တော့ C ကဘာပေါင်းခြင်းလဲပေါ့ဘယ်ဘက်သတိကံကိုယူခြင်းလဲပေါ့နော်ဒီဘက်သတိကံကိုယူလိုက်ပေါ့ဆရာအခုကြည့်သတိကံကိုကြည့်ဒီသတိကံကိုဆရာဒီဘက်ချမ်းသတိကံကိုဆရာယူလိုက်မယ်မြင်လားဒီကောင် C ဒီကိုမြင်လားမသိမြင်လား C ဒီမြင်လားနော်ဒီသတိကံမြင်လား C ဒီကိုဟိုဘက်တစ်ခုပေါင်းခြင်းပေါ့အဲ့ C ဒီကိုလို့ဆရာဗာလဲ68 plus 54ပေါ့နော် external angle of the triangle TPQ ပေါ့ TPQ ရဲ့ external angle ဖြစ်တယ် C degree อ่ะเนาะ exterior angle လည်းရတယ်အဲ့တော့ဆရာဘယ်လိုရေးလဲဆိုတော့ in triangle ရေးလိုက်ရအောင် C degree equal to ဆိုကြပါလဲဘာပဲပေါင်းခြင်းလဲဆိုတော့ဟိုဘက်က54 degree plus 68အဲ့တော့မြင်လားအပြင်တော့မြင်လားအမြင်ပြောနော်ဒီမှာဒီကောင်လေးက68ဒီကောင်လေးက68ဒီကောင်လေးက54 T ဆရာပုံတော့ဖြတ်ဆဲပေးမယ်နော်ဒီလိုပုံလေးဖြတ်ဆဲပေးမယ်ဒါရှင်းလိုက်ပေါ့ဥရလိုက်မယ်အဲ့ကောင်ကဘာလဲ exterior angle ပေါ့ exterior angle of triangle PTQ ဆရာဒီငင်းဖြောင်းပါဆရာအတွင်းထဲကတောင်းတဲ့အပြင်တောင်းတဲ့ပေါင်းဆရာ180အဲ့အောင်ဆရာဘယ်လိုပြောအောင်ဆရာ reason ပေးရင်ဆရာဘယ်လိုပေးရမလဲ အဲ့ဒါတော့ဆရာ supplement ပေါ့ supplementary angle ပေါ့အဲ့ဒီကောင်တော့ straight line ပေးလိုက်ပါ straight line ပေးလိုက် PQ S straight line ပေါ့ရတယ်ဒါကဒီလိုရှာတာဒီတောင်းကိုဒီဒါကိုဆရာ A ထားလိုက်မယ်အဲ့ဒီ A ဟုတ် ကို ကဲ့ဆရာဒါအဲ့အောင်ရှာလိုက် တော့ဆရာမကြီး A plus C equal to ဆို180ဘာလို့လဲဆိုဘေးနား straight line ပေါ့နော် PQC PQS equal to straight line မြင်ဖြောက်ရမယ်နော်
အဲ့ဒါမြည်ရင် supplement angle ရတယ်နော် supplementary angle supplement angle ပေါ့နော် ANC อ่ะ supplement angle ရတယ် supplement ရေးလို့ရတယ်နော် supplement complement ကြတော့60နော်ဟုတ်လားမှာဆိုလို့တစ်ခါမှဟိုမှာတစ်ခါမှအကျမ်းပါနော်နောက်တစ်ရက်ဆက်ပြပေးမယ်တစ်ခါတည်းတော့ရအောင်အကျမ်းပါနော်ဒါအင်္ဂလိပ်လိုဆရာတို့သိအောင် supplement angle ကဘာလဲဆိုတော့60ဟိုရှိရကောင်နော်188ကောင် supplement လုပ်ပြီးရအောင်နော်ဒီမှာဘယ်လိုဖြစ်နေလဲဆိုရင် A နဲ့ B နဲ့ပေါင်းခြင်းသည် YT A degree plus B equal to YT ဒါ supplement angle A equal to YT minus B နဲ့ B equal to YT minus A ပေါ့ complement angle ပေါ့ complement တော့မှန်ကြရအောင်ပေါ့အဲ့ဒီမှာတစ်ခုက A တစ်ခုက B အဲဆို A equal to 90 minus B B equal to 90 minus A A plus B က90အားရရနော် complementary angle ရနော် complement နော် complement supplement ကျိုးတီရဝိုင်းထည့်ရတယ် supplementary angle လည်းရတယ်နော် supplementary angle ပေါ့ဒါ complementary angle ပေါ့ရတယ်အဲ့ကောင်လည်းကိစ္စမရှိပါနော်ခုနကောင်ရေးခြင်း straight line ရေးလိုက်ရတယ်နော် straight line ဒါပေမဲ့ reason ကတော့အဲ့လောက်ဟိုဟာကြီးတော့အခြေခံတော့သိမလို့ basis ဆိုသိတော့ပြီနည်းနည်းလေးရဒါလေးပြတ်တယ်ပြီနော်အဲဆိုရင် C ရပြီဆိုရင် C ကိုဟိုကပြန်ကူးလိုက်ပေါ့အဲ့ဒါခုနကရလာဟိုခုနကရလာကူးလိုက်လားဟိုကတင်ပြောဒါလေးလေးရလာနော် supplement and complementary angle ပေါ့ okay အဲ့ဒါဆက်တော့အောင်ဆရာဒီကောင်လေးကိုနည်းဖြတ်ပေးမယ်နော်ဒါလေးဖြတ်လိုက်ဒါနောက်တစ်ယောက်မေးတာပေါ့နော်အဲ့ဒါ C ဘယ်လောက်ရလဲပြောကြည့်ပါဦး C ဘယ်လောက်ရလဲတရားလား122ရယ်122ရအဲ့ဒီကိုယူမယ်ဟိုဘက်ချိန်ပြတ်တယ်မယ်နော် C degree equal to ဆိုရင်ဗာလဲဆရာတို့က86 degree plus T ပေါ့ရလားအဲ့လဲပါပြီတော့ exterior angle of triangle ဟိုဘက်ကကောင်ပါ RS3 ပေါ့ရပြီ D ရတယ် D degree ကိုတော့ဟောပို့လိုက်ပေါ့ C degree minus C minus 86ပေါ့ဒါကို section D ရမှာနားမလည်ပြီနော်ကိုတက်နဲ့ကိုတက်နော်ကိုကို external angle လည်းရတယ်အဓိကဒီပြရဖို့ရည်ကြည့်တယ်ဒီဘလောက်ရတယ်1 to 2 87 no 36 8 no 8 9 9မလောက်6 6 3 36အားရလားနံပါတ်2ရလားအားလုံးနော်2လောက်ပါရလားပြချမ်းမရှိအဲ့တော့3တက်တော့နံပါတ်3ဟို3ကိုကြည့်အောင်ဒီပုံပြန်ဆွဲမယ်နော်ဒီပုံပြန်ဆွဲနော်ပုံညာလေးပြန်ဆွဲမယ်အဲ့ဆရာတို့ကြီး ABCD က square ဆိုတော့ down 4000လုံး4000ကဘာဖြစ်မလဲလောက်ဖြစ်ကြမလဲ90 90ဘာတော့ 90ပေါ့ဒါ9090ဒီပြီးတော့ equator triangle ပရိကန်3000ညီရော down စီဘယ်လောက်ဖြစ်မလဲ60 60ပဲလဲလေးအောက်ကောင်ဘယ်လိုရှာမလဲဒီကောင်လေးကိုဒီကောင်ဆရာဟိုပေးလိုက်မယ်သူက D ဆိုတော့ A ပေးလိုက်မယ်ရရနော် A ပေးလိုက်မယ်A degree ဘယ်လိုရှာမလဲဆရာအခုရေးတာ A ကိုဘယ်လိုရှာမလဲဘယ်လိုရှာမလဲ A degree ဘယ်လိုရှာဘာပဲပေါင်းခြင်းမလား A degree plus A plus 25 plus 40ရဘယ်လောက်လဲ
180 80အဲ့ဒါဘာရှာပါလဲအဲ့ဒါじゃ A ထုတ်ပါ A ကနေ A ထုတ်ပြီးတော့ရတဲ့ကောင်ကို A ရယ်90ရယ်60ရယ် D ရယ်ပေါင်းချင်းဘယ်လောက်လဲ360ပေါ့ရမယ်နော်အဲ့တော့ cyclic angle ပေါ့နော် circular angle တစ်ပတ်လက်တောင်ပေါ့နော် cyclic angle ဘာမှမြင်ရပါအဲ့ကောင်ကရကိစ္စမရှိအဲ့တော့အသေးစိတ်တော့ ဆရာသမီးကကြာလေအဲ့ triangle ကြီးရဲ့ဖြစ်အတွင်းလိုက်ဒီဘက် down တစ်ခုပေါင်းလိုက်နဲ့ရှာလိုက်တာဆရာ ဘယ်လိုရှာလဲ မရအောင်လို့ဆရာ vertically မဖြစ်ဘူးတနည်း D နဲ့ A နဲ့ရလေ ဟုတ် မြင်းပြောင်းဖြစ်ဘူးဆိုတော့ C D F O G D မြင်းပြောင်းလား မဟုတ်ဆရာ မဟုတ်ဘူးဆိုရှာလို့မရဘူးမြင်းပြောင်းနှစ်ခုဖြစ်တော့မှ तू ကဒီနှစ်ခုညီရလေတိုင်းညီတယ်တိုင်းညီတာဟုတ်နော်အဲ့တော့ရှာလို့မရဆို A ရယ် A က D နဲ့ရလေနော်ဆရာနံပါတ်2မှာဆရာ D degree ရှာလိုက်တယ်အဲ့ reason ဘယ်လိုရေးရမှာလဲဆရာ ဆရာတော့ A ရှာလဲရှာတာလေ C equal to 86 ပေါင်း D လို့ရှာလိုက်တာ ဟုတ်ဆရာ exterior angle ပဲလေ ဟုတ် external angle ရော3ကန် exterior angle 3ကန်ရောဒီဘက်3ကန်ပေါ့ R S Q ပေါ့ ဟုတ် နော်ဒီဘက်3ကန်တော့ reason ဒီမှာတော့ logic လေ3ကန်နော်3ကန်ကမြင်ပါတယ်ဒါက C degree လေဒါက C ဒီကောင်က86ဒီကောင်က D အဲ့တော့3ကန်ရဲ့ပါလေအပြင်တော့ဘာ3ကန်လဲဆိုတော့3ကန် R S Q ရဲ့အပြင်တော့ C equal to 86 plus D ပေါ့ ဟုတ်ဆရာ နံပါတ်3ရမယ်နံပါတ်3ဖတ်ကြည့်ပါဦးအဲ့တော့360ကိုရေးခြင်းဆို cyclic angle လို့ရေးရအောင်နော် CYC LIC cyclic angle နော်ဟို double down ပေါ့နော် double down ပေါ့ side down ပေါ့ဒါမှမဟုတ်round angle at a point ပေါ့နော် total angle at a point total round angle at a point ရေးလို့ရတယ်အစဉ်ပြရေးပေါ့ဘာမှပါလဲရတယ်နော်360 180မှာပါလဲရတယ်အဓိကသူကဒီအခန်းနဲ့ပတ်သက်တဲ့ reason တွေပေါ့နော်ဒါဆိုဟိုပေါင်းခြင်းဘယ်လောက်လဲနှုတ်ခြင်းဘယ်လောက်လဲအဲ့ဒါပဲရေးရမှာလားအဲ့ဒါ A ဘလောက်ပြောကြည့်ပါဦး A ဘလောက်ရလဲ 115 degree 15 degree အဲ့ဒီဘလောက်ရလဲဆရာ D equal to ဘယ်လိုရှာမလဲဆိုတော့360 minus ဝင်ခတ်လိုက်မယ်60နှုတ်မယ်60 degree အပေါင်း A degree အပေါင်း60ဝင်မခတ်ချင်အနှုတ်ကြီးပဲထည့်တန်းစီပြီးတော့ဘယ်လောက်လဲ360 minus 90 minus 115 minus 60ဘယ်လောက်ရလဲဒီဘလောက်ရလဲရလားမရသေးတက်တော့လားတက်တော့လားတက်ဆောင်နော်တက်ကြည့် 95ရတယ်ဆရာ ကိုယ်ဆောင်ရမယ်နော်ကိုယ်ဆောင်ရ ဒီကကိုယ်ဆောင်ရမယ်နော်ပေါ်မှာထည့် reason ထည့်တယ်လို့ပြောတယ်နော်ဒါလေးကတော့ reason ကတော့ရပါတယ်အဲ့ဒီမှာဆိုတော့နှစ်စ theorem ကိုသိရင်တော့3 triangle တစ်ခုcycle တစ်ခုမှာဆိုရင်
same at နော် same as subtended by center and by ဆိုဘာလဲတော့ second fact အဝန်းခံဆောင်တောင်းသည်ဘိုခံဆောင်တောင်းဘိုခံတော့ဒီအဝန်းခံဆောင်တဲ့နှစ်ဆဒါ A ဆိုရင် sorry ဒါက A ဆိုရင်ဒီကောင်2 A ပေါ့အဲ့ကောင်မြင်ထက်ဒါ54ဆိုရင် B ရဘယ်လောက်လဲ54ရဲ့တဝက်ပေါ့အဲ့လိုထိန်လင်းထက်ဒီကောင်ဆရာနှစ်မျိုးပြပေးမယ်နော်ချွတ်တော့ဆရာ radius ဆိုတာရှိတယ်ဒီကောင် A ပေါ့ဒါ radius အဲ့အားလုံး radius တွေပဲနော်ဒီကောင် A ဆိုဒီကောင်လည်း A ဒီကောင် B ဆိုရင်ကောင်ကလည်း B ဒီကြားထဲကကောင်က B အဲ့တော့ 2A နဲ့54နဲ့ပေါင်းရင်က180ညီလိုက်ပေါ့အဲ့လိုလည်းရတယ်ဒီဘက်သူတိကန်ကြည့်နော် triangle OAC ကိုကြည့် OA equal to OC radius ပေါ့နော်ဒါကြတော့မင်းတို့ရှစ်တန်းစာလေးပါပဲဘာမှမခက်ပါဘူးရှစ်တန်းခွန်တန်းအဲ့လောက်စာလေးပါဒါကိုသိရင်တော့မသိလည်းရတယ်မတော့နဲ့မသိဘူးဆိုရင်ပြန်ခေါ်ပါတော့ BB ဒါဘယ်လောက်လဲဒီဘက်ကောင်ရမလား54နှုတ်လိုက်ပေါ့ဒါမရဘူးလားရရင် BB equal to 54ရဘယ်လောက်လဲ180လို့တက်လိုက်ရတယ်ထည့်လို့ရတယ်အမော်3ကန်ဆက်ဆွဲတဲ့ exterior angle 54 equal to 2B ဆိုလိုက်ရတယ်ရမလားနံပါတ်4နားမလည်ဆရာကိုမေးပါဘုဝင်လေးမေးပါနံပါတ်4နားမလည်အခုဆရာဒီပု္ပ္ပစာဖြည့်မယ်ဆိုရင် OA equal to OC ပေါ့ဒါ radian ပေါ့ဆို radius ဆို radius ကအများကြီးနော် radius နှစ်ခုဆို radian ဖြစ်သွားတယ်ဒီကောင်းလဲ A ပဲဒါ A ပုံမှန် A ထည့်လိုက်မယ်အဲ့တော့ 2A plus 54ရဘယ်လောက်လဲဆိုတော့ 2A plus 52 degree is equal to ဘယ်လောက်လဲဆိုရင်180ပေါ့ဒါလေးရှင်းလားဒါ triangle ရဲ့ the sum of the all triangle the sum of all interior angle တော့ဒါမှမဟုတ် triangle in triangle ရေးလို့ရနော် in triangle OAC လို့ reason ရတယ်အဲ့ဆိုဒီမှာ A ရလိမ့်မယ် something B ကိုဘယ်လိုရှာမလဲပေါ့တကယ်လို့ B ကိုကိုကနှစ်ဆမမြင်ဘူးဆိုရင်ဒီမှာဆရာတို့ကြည့်54ကဘာပေါင်းခြင်းလဲ B ပေါင်းခြင်းလဲမြင်လားဒီကတကူကိုဆက်ဆွဲတဲ့မြင်ဒါဘယ်လောက်လဲဒါ54ဒီကောင်က B ဒီကောင်က B မြင်လားမသိအားလုံးနော်54ကို 2B ပေါ့ exterior angle လေးရတယ်ဒါမှမဟုတ်ဆိုတော့ subtended သူဟိုကျတော့သူရှိမှဘာမှလည်းမပြောတာနော် G က8မှာတင်ထားတဲ့စာရေးတော့ပြန်နှွှေးပေးရဆိုတော့ဘာမှလည်းမပြောတာexterior ပဲသုံးပါမယ်နော် exterior angle ပဲသုံးပါမယ်ဟို subtended ကသုံးပါမယ်အဲ့တော့ဆရာကြီးဘယ်လိုရေးမလဲဆိုတော့54 degree is equal to 2B ပေါ့ B ပေါင်း B ပေါ့နော်ဒီနောက်ရေးမယ်ဆိုရင် exterior angle of triangle OBC exterior angle of triangle OBC OBC ရဲ့အပြင်တော့54ကအတွင်းတစ်ခုပေါင်းရင်တူတယ် B အဲ့တော့ B ရပြီပေါ့နည်းစားတော့နည်းလေး4 ဒီထွက်သူများတယ်နော်ထွက်တယ်အော်ဟွာပါဒီထွက်တဲ့သူဆိုတာခွင့်ရတဲ့သူများတယ် ဆရာ triangle AOC ရဆရာသုံးနားညီကြောင်ဆရာဘယ်လိုသိရလဲ ဒါ3နားမညီပါဘူး2နားပဲညီရလေ radius တွေဒါ AC ကမညီဘူးလေ3နားမညီစရာတော့ဒီမှာဒါကိုမချစ်ထားဘူးလေမဒါဆရာနှစ်ခုပဲချစ်ထားတာတွေ့လား ဟုတ်ဒီမှာလေဒီကောင်လေးရဲ့ဒီကောင် radius ဒါ radius OA ရဲ့ OC ရဲ့ radius ဟုတ်လားအနားညီတော့ဒီကောင်က A ဆိုဒီဘက်ကကောင်လည်းပါပဲလို့ A ပဲပေါ့ဒါရလားမရရင်ပြော အဲ့ဆရာ နော်ရမယ်နော်3နားညီတော့ဆိုတော့ဟိုအဲ့ဟိုရှိလို့မရ54ရှိလို့မရဘာဖြစ်တာမလဲ60ဖြစ်သွားမယ်3နားညီ54ဆိုမှားသွားမယ်နော်60ဖြစ်သွားမယ်3နားညီဆို
ဆရာအဲ့54 degree equal to 2b degree ဘေးကဟိုဟာ reason ဟိုလေးဆရာအရှိလေးပြောပြပါလားဆရာ မိတာပါလေ exterior angle လေ ဟုတ် exterior angle တော့ triangle OBC ပေါ့ exterior angle or triangle OBC အပြင်တောင်းနော် reason အပြင်တောင်း ဆရာအဲ့ဒါ 2p က54 degree ရေးဆိုကြဘယ်လိုသိရလဲ ဒါအပြင်တောင်းလေအဲ့မှာဆက်ဆွဲပြမယ်ဒီမှာကြည့်ဆရာသူရိကန် OBC ကိုဆွဲပြမယ်ကြည့်သူရိကန် OBC ဒါ54ဟုတ်လားအကြည့်အောင်ဆရာ OBC ကိုဆွဲပြတယ် O ရယ် B ရယ် C ရယ် ဟုတ် ဒီကောင်ဘယ်လောက်လဲ B လေဒါလည်း B ပဲလေဟုတ်လေ radius မလို့ဆရာဒီမှာအဲ့ဒါတူတူပဲလေအဲ့တော့54ဆိုတော့ B ပေါင်း B ပေါ့ဟုတ်ပါလား54လိုချင်ရင်နှစ်ခုပေါင်းချင်းဆိုတော့ B ပေါင်း B ရမယ်အဲ့တော့ပါလား ဟုတ်ဆရာ နော်54လိုချင်ရင်ဟိုဘက်က B ရယ် B ရယ်ပေါင်းပါအဲ့လိုမရှာချင်ဒီကောင်နှုတ်တက်ဆက်နှုတ်ပြီးတော့သုံးခုပေါင်းချင်းတက်ဆက်ပြန်ရှာလိုက်ရအတူတူပဲ ဟုတ်ဆရာ မထည့်ပေးလိုက်မယ်နော်ခုထည့်ပေးလိုက်မယ်ဒီမှာ radii ဘေးနားမှာဆရာ OB ထည့်ပေးလိုက်မယ်နော်ဒါပါအဲ့ဒီမှာမေးရတော့ OB ရယ် OC ရယ် O ရယ် radius နော် radii နေပေါ့သုံးခုလုံးပေါ့A ဘယ်လောက်ရလဲကျန်80ရ50နှုတ်ဖြစ်နေစာဘယ်လောက်ရလဲ 63 degree နော်80နှုတ်54အစားနှစ်63ရနံပါတ်4အားလုံးရလားနံပါတ်4အမိသားရှိတော့နံပါတ်5လေးတွေးကြည့်မယ်နော်နံပါတ်5လေးတွေးကြည့်စို့ W ကဆရာနေနဲ့တွေးပေးမယ်နော်ဟောက်ကိုတွက်ကြည့်မယ်နဲ့အတွေးဟောတွေးပေးမယ်နော် W ကဘာလဲဆိုတော့ W ကနေဆရာတို့ဘာလဲ symmetric line တစ်ခုဆွဲလို့ရ this shit က symmetric line symmetric ကြတယ်ပေါ့ဟောက်ချိုးညီတယ်ဆိုတာ symmetric ခောက်လိုက်ညီတယ်ပေါ့ဒီလိုခောက်ချလိုက်အဲ့တော့ V ရယ် down V က105သူဟိုဘက်က down X ကလည်း105အဲ့ဒါကိုပေးထားဒီဘက်က down Z ကကြတော့60သူဟိုဘက်က down Y ကလည်း60အဲ့ဒီကောင်105ဒီကောင်60ရရင်ဒါပါ shape လဲဆိုတော့ pentagon shape regular မဟုတ်ဘူးเนาะ pentagon shape ဆိုတော့ pentagon ရဲ့ပေါင်းခြင်းက940အဲ့ဒါ W ရှာလို့မရဘူးလားဟုတ်ပါလားเนาะတွက်ကြည့်ပါဦးနော်တက်ချက်down x က105ပုံမှန်ထည့်လို့ရရင်နော် symmetric မြင်ဖြစ်တဲ့အတွက် down x equal to 105ပေါ့ symmetric မြင် OX ပေါ့ထည့်ရတယ် OX symmetric line OX ထို့ကြောင့် V equal to down V equal to down x equal to ဘယ်လောက်လဲ105 down Z equal to down Y equal to 90နော် sin OX is equal to symmetric line. How to name OX symmetric lineဖြစ်တဲ့အတွက်ထို့ကြောင့် down V equal to down X equal to 105. Down Z equal to down Y equal to 90. The sin of angle နော် the sin of all angle of pentagon ဆရာတို့ဒီဟောနော်အဲ့တော့ pentagon ဆရာတို့မေးနေရဆိုလဲ the sin of all angle of W X Y Z အဲ့လိုပေါ့သူပတ်ခေါ်လိုက်ပေါ့ငါးခုပတ်ခေါ်လိုက်ရအဲ့တော့ the sin of 5 angle ပေါ့နော်အဲ့လိုမခေါ်ကြ the sin of ခေါ်ရအများကြီးပဲနော် pentagon တို့ hexagon တို့ဆရာတိတ်ပြီးတော့
ခက်ခဲရှိ the sum of all 5 angle ပေါ့ဒေါင်း9000ပေါင်းခြင်း the sum of all 5 angle of ဒီနာမှာ v w x y z စီလို့ပေါင်းလိုက်ဟုတ်ထည့်လိုက်ရတယ်နော် v w x y z လို့ပေါင်းလိုက်ရတယ်ဒါဘယ်လောက်လဲ940နော်ထို့ကြောင့်ဒီဘက်ချက်မှာရေးနော်940လဲထို့ကြောင့်ဆိုတော့ဘာလဲဆိုတော့105 105နှစ်ခါပေါင်းမယ်105 plus 105 90 plus 90မဝထည့်အောင်မယ်နော်ဒီမှာငါလေးတစ်ထည့်အောင်90ကော W ပေါ့နော် W degree is equal to လောက်တယ်540เอาရှောက်ရပြန်ငါနှစ်ခါပေါင်း9နှစ်ခါပေါင်းဟောတော့နှုတ်နော်ပြန်ငါပြန်ငါပေါင်းတော့210ရဲ့ဘာလဲပေါင်း180နဲ့ပေါင်း390အဲ့ဒီကောင်တွေက940သွားနှုတ်လိုက်ရလဲ တရား 50 ဒီပေါ်150ပေါ့ဒီလိုလေးပါနံပါတ်5ရောနားမဲ့သူရှိလားနားမဲ့ပြောပါဒီမှာပါလို့ကနော်ဒါနဲ့လည်းပြရင်တယ်ဒီနှစ်ခုလည်းပြရင်တယ်ပေါ့နော်ကိုယ့်ကိုတက်ကြည့်တော့ရလောက်လေးဆရာကနောက်ကကူပေးတာလုံးဝမရတော့ဘူးဆိုမှဆရာအဖြေကိုကြည့်ရတယ်လောက်တော့ကြည့်စူးစမ်းကြည့်ပြီမင်းတို့အုံတော့ညံထက်မှာနော်ဆရာအားမခုနဲ့ရန်ကိုယ့်ကိုရလောက်လေးညံထုတ်ညှစ်ထုတ်ကြည့်ဆရာလောက်လို့သွားမှာပုံမှန်သွားမှာအဲ့လိုတပိုးလေးသွားမှာပဲမင်းတို့ကရလောက်လေးရှိမှအတွက်မရရင်ဆရာဆောင်စခဏဆောင်နော်လုံးဝမရတဲ့သူကြမှာအဖြေကြည့်ပေါ့x က y ရ z ရသုံးခုမိခိုင်း x y z သုံးခုအဲ့ဆိုဒီမှာတော့ထင်းနေပြီ x ကဘာနဲ့တူလဲ alternate angle ဘာနဲ့တူလဲ x ကဘာနဲ့တူလဲ alternate angle alternate တွေ့လားမတွေ့ max 2တွေ max 2တွေအားလုံးတက်တဲ့ max 2တွေပါအားလုံးသဘောကျတဲ့ max 2လေးတွေပါ geometry ပိုင်းလေးတွေပါအစိမ့်ပြကြရလားဆရာတနာကိုရကြရလားအကုန်လုံးငြိမ်နေကြဒီနေ့ဘယ်လိုဖြစ်တာမရရင်ပုံဝင်လေးပြောနော်1 to 5ဒီ max 2နည်းနည်းခက်တယ်နော် max 2ကတော့မင်းတို့အတွက်တော့လိုက်ရမယ် x ကဟိုတမရတောင်းတယ် ဟုတ်တယ် width down ပေါ့ alternate angle ဘာလဲညီမလဲ x က 83အေးဘော83လေနော် x ကဘာထက်ညီသေးတော့ corresponding x က corresponding ဖြစ်နေတယ် ဆန် အေးဘော z ဘောဒီမှာလေဒီလိုလေးလေဟုတ်ဘူးလားဒီကောင်က x လေဒီကောင်က x လေဒီကောင်က z လေးဖြစ်နေဘူးလားဒီမှာဒီနှစ်ခုပါလေ corresponding နော် corresponding ပြီးတော့ဒီမှာ z ဒီမှာ x ရှိတယ်ဒီမှာဘယ်လောက်ရှိလဲ83 degree ရှိတယ်အဲ့ဒါကမတူလားတူလားပေါ့ပြီးတော့ y နဲ့ဘာနဲ့တူမလဲဒီမှာ y လေး y နဲ့46အေးဘော46ဒါပါလေ alternate angle အဲ့လိုမြည်ချင်းပြိုင်လို့တွေချလဲ parallelogram RQTS ဆိုပြီးတော့အောက်မှာချလိုက်တော့ရတယ်ဘာတူတယ်ပြီးတော့သုံးဝင်ချလိုက်တန်းစီပြီးတော့ x equal to 73 degree parallelogram QRST ကြောင့်ဒါမှမဟုတ်ပြိုင်လို့ပေါ့ PQ ပြိုင် TS ဒါမှမဟုတ် alternate angle စိုက်တာကိုရေးအောက်ကိုစင်ပြကိုရေးနံပါတ်6နားလည်လားနံပါတ်6ရလားရလားမေးနေရတာတကယ်ရရလားအားလုံးရကြရလားအချင်းမေးကြအောင်တာဟိုတက်ကတော့ရလားအခုစင်လောက်ရလား1 to 6ရတယ်ဆရာရနော်တာလာမင်းကိုဒီဘုတ်မရရှိတယ်ဆရာကိုချက်ပြော ဟုတ်ရတယ်ဆရာ ရမယ်နော်မင်းကပြောတော့မဟုတ်ဘူးလေပြောတော့အဓိကမေးဖို့တာဟိုလေးတော့အောင် ရတယ်ဆရာ ဘယ်နာမရအောင်လဲ ရတယ်ဆရာ အားလည်းမရှိဘူးရတယ်ဆရာဟိုဘာလို့ပေါ်ဟစ်နေရတယ်ဆရာလို့ဟိုတန်းပေးလို့တာလုံးဟိုလုံး ဗျာ စစ်ပြီလားနံပါတ်6တိရလား ဟုတ်ဆရာ
ဆရာအဲ့ဆိုရင်ဇက်လဲ83ဖြစ်သွားပါတော့ အေးပေါ့တူတူပဲလေ x တိုင်းပဲလေ ဟုတ် ဆက်မှာပါလို့ကနှစ်ခုတူတူပဲလေဒီမှာကြည့်ဒီနှစ်ခုတူပဲ အော် မျက်ဆိုင်တော့ငါပါလို့ကမှဆိုတော့ပါတော့လေမျက်ဆိုင်တော့ cross တူတယ်လို့ cross တူတယ်အဲ့ဒါသုံးလိုက်ရတယ်ဒါမှမဟုတ် x ကိုရဲ့ z နဲ့ညင်တယ်ဆိုပြီးတော့လည်းမလို့ရလဲ corresponding angle သုံးလိုက်ရတယ်တိုက်တာသုံးတနည်းတော့အများကြီးပဲ max 2ဆိုတော့လေဆရာအဲ့လိုမျိုးကန့်သတ်ချက်တိုက်ပဲဟိုဖြစ်ရှင်လို့နော်ကန့်သတ်ချက်ကြီးတိတ်ပြီးမပေးချင်လို့အဲ့လိုမျိုးဆရာ free လုပ်ပေးတာပေါ့ကိုအတွက်ဒီဘုတ်ဆိုလဲကိုယ့်တော့ကြာလေဒီဘုတ်ဆိုဆရာလည်းမတူဘူးလေဒီမှာဒီဘုတ်ဆိုဟုတ်တယ်မလားနံပါတ်2ဆိုရင်ချိုးကြတော့ပါရှာလဲ extra နဲ့ဟိုရှာတယ် vertically opposite ရှာတယ်ဒါ a ပေးလိုက်တယ်ဒါ b ပေးတယ်နောက် a ကိုရှာရဲတရားဆရာနှုတ်တယ် b ကိုရှာရဲတရားဆရာနှုတ်တယ် a ရော b ရောအဖြစ်တူပဲလေနောက် a ရဲ့ဒီသုံးခုပေါင်းရင်တရား80ရာ a ပြန်ရှာတယ်ဒါကပြန်ရှာတယ်ဒါဆို d ရပြီ c ရတယ်အဲ့လိုပေါ့နော် d ကနေ a ရှာတယ် a ကနေ c ကူးတယ် c ကနေ b ကူးတယ် b ကနေဟိုပြန်ကူးတယ်ဟုတ်ပါလားအဲ့လိုလေးတွားလိုက်ရတယ်အဲ့တော့ကောက်ကိုကြိုက်လို့တွက်ကြအဓိကတော့ဆရာအဖြေကြိုက်တယ် reason မှန်တယ်ဆိုရင်ပေးရမှာပဲလေအဲ့ဒါမို့ဆရာအရင်ဆုံးကောက်ကိုရင်တွက်ကြည့်နားမလည်မှာဆရာအောင်အကုန်နော်6ကတော့လွယ်ပါအဲ့ဒါဆို x equal to ရှာလို့ရတယ် y လည်းရတယ် z လည်းရတယ်နော်အဲ့6ပြရမယ်နော်အဲ့နံပါတ်6ဒီကုန်ရမယ်နော်တအောင်ရလားအောင်ခံအောင်ကောင်းခံလင်းထုတ်ဝင်ရလားသမီးချူချူ ရ ရ ရ လား စီ ဟုတ်ရတယ်ဆရာ နေတို့မြက်ဒါနော်လဲပါတယ်တက်လျာဆန်ရလား ဟုတ်ရပါတယ် နော်ဒါဆိုလူစုံဝိုင်းမေးတဲ့ပေါ့အဲ့တော့ရလားဆိုတော့မရဘူးဆိုမရဘူးဖြစ်နော်ရလားရတယ်ဆိုဆရာကြော်မှာရတယ်ဆိုကြော်မှာပဲဟုတ်တယ်လားရတယ်ဆိုတာ submission တော့လေရတယ်ဆိုမှာကဲဒီမှာ hexagon နဲ့ regular နော် regular hexagon နဲ့ regular pentagon ရှိတယ်9နားနဲ့6နားပေါ့အဲဒီကောင်လေးကိုဘယ်လိုရှာမလဲဒီ a ဆရာဒါကို c ပေးလိုက်မယ်ဒါကိုဆရာ b ပေးလိုက်မယ် b degree ပေးလိုက်မယ်ဒီဘက်ကောင်ဆရာဘာပေးလိုက်မလဲ c degree ပေးလိုက်မယ်အဲ့ဒါဘယ်လိုရှာမလဲ b နဲ့ c ဘယ်လိုရှာမလဲ regular hexagon ရဲ့ဘာကိုရှာမလဲဆရာတို့တွင်းအောင်အလုံးတူတူပဲလေအဲ့ဒါကိုဆရာတို့ရှာမယ်နော်အဲ့တော့ပုံသင်နည်းဆရာတို့ရှိတယ် hexagon regular pentagon တောင်းတစ်ခုစီကိုဆရာတို့ interior angle တောင်းရှိတယ် interior angle equal to ပုံသင်နည်းသိလား 4အဲ့တော့နံပါတ်9ကိုဆရာတို့ခိုင်းမယ်ဆိုရင်ဆရာ4ရေးလိုက်မယ်4 hexagon တက်ပေါ့ sorry regular ပါမယ်နော်4 regular hexagon တက်အပုံသင်နည်းပြော b degree equal to ပြောဒါ i မဲ့နော်ဒါ i ညမှာဆရာတို့ထည့်တာပုံသင်နည်းမှတ်မိလားပုံသင်နည်းမှတ်မိလားမှတ်မိပြန်ကြည့်ပါ n minus 2ကို180နဲ့မြောက် အဲ့ဒါတိုတယ်ပေါ့အဲ့ဒီကောင်ဘာနဲ့စားလိုက်မလဲဒါဆိုဆရာတို့ 6နဲ့ အဲ့ စား ကောင် လိုက်ရ 7နဲ့ပြန် hexagon ဆိုတော့6ပေါ့ဟိုမှာတိုတယ် angle ကိုရှာလိုက်လေ hexagon ရဲ့တိုတယ် angle ကဘယ်လောက်လဲ hexagon ရဲ့အားလုံး angle ကဘယ်လောက်လဲn minus 2ရတယ်ကျွန်တော် n minus 2ပုံသင်နည်းတော့အများကြီးပေါ့နော် n minus 2အမြောက်130 360 sorry 180 5တက်ပိုင်းဘယ်လောက်လဲ6ပေါ့6နဲ့စားမယ်အဲ့လိုမရှာခြင်းလဲဘာရှာမလဲ ion ရှာလို့ရတယ် ion equal to ဆိုရင်
ဒါ80ဘိုင်း n n ဒါဘယ်လိုအဆင့်ပြေလို့ရှာလို့ရတယ်နော်ပုံသင်နည်းတော့ဒီလိုရှာလို့ရတယ်နော်ဒါခုနပြောလို့ပဲဒါဆိုရင် total angle ကိုရှာဘာနဲ့စာ6နဲ့စာရတယ် total angle ကဘယ်လောက်လဲအားလုံးပေါင်း angle ကဘယ်လောက်လဲဆိုတော့ n ညာဘာထည့်မလဲဆရာ n ညာမှာအခုတော့6ထည့်ပေါ့6 minus 2 multiply by 180 degree by 6ပေါ့အဲ့လိုရှင်းလိုက်ရတယ်နော်အဲ့လိုမရှင်းရင်မှတ်မိလားဟိုးပေါ်မှာဆရာတို့တက်ခဲ့တာဒီမှာဒါဒီပုံသတိမှတ်မိလားဒီပုံသင်နည်းတွေဒီမှာဆရာတို့အဲ့ i ကိုပုံသင်ပြော i equal to 180 minus 360 by n ပေါ့ဟုတ်တယ်လေရတယ်တနည်းတော့အများကြီးပဲเนาะဆရာအများကြီးပြောထားတာเนาะတနည်းတွေကိုတမင်သက်ပြောတာဒီအတွက်လေရတယ် i equal to ဆိုအခုဆို i အခုဆို b ပေါ့ဟောဆရာ b equal to ပါလဲ180 minus 360 by n ပေါ့အဲ့တော့180 minus 360 by 7ပါလဲဆိုတော့လိုတက်ကြည့်မယ်လိုတက်အဖြေဘယ်လောက်လဲကြည့်အောင်180 minus 360 by အောက်က6နာ6ဆိုတော့အဖြေက120ရတယ်ဟုတ်လားလိုတက်ကြည့်မယ်အခုသားတယောက်ပြောလို့เนาะကလေးတယောက်ပြောလို့ဆိုတော့လိုတက်ကြည့်မယ်အားဘယ်လောက်လဲ6နဲ့နှုတ်တော့4အဲ့တော့4အမြောက်180ဘိုင်အောက်မှာ6ဆိုတော့အားပဲတော့ဒါလည်းပါဘူးနော်120ပဲရမယ်အားလုံးနားလည်လားမသိရလားဥစ္စာမျိုးစုံနော်ပုံစံမျိုးစုံနော်ကောက်ကိုစင်ပြန်အနေနဲ့တွေ့ဒီနည်းမှမဟုတ်ဘူးနော်ဆရာတနည်းတော့ပြပေးမယ်အဲ့ CO ဘယ်လိုရှာမလဲ CO လို့ပဲ for regular ပတ်သက်ပုံအတွက် C degree equal to ဆိုပြီးတော့အပေါ်ကပုံသင်းသုံးလိုက်ရတယ်နော်ပေါ်မှာဆရာပုံသင်နည်းကနေပုံသင်နည်းကဘာလဲဆိုတော့ r equal to interior angle equal to 180 degree minus 360 by n အဲ့ဒါ3နဲ့3အဲ့ဒါမသုံးရင် r equal to n minus 2 multiply by 180 degree by ဆရာမှတ်တာများတော့ပြီးရင်ပျောက်တော့မယ်မှတ်တာများရင်ဟန်းတော့ divided by n ပေါ့နော်နှစ်ခုရှိရကြတာတော့နော်အဲ့ဒါတော့ဒါကိုဝင်ရှင်းလိုက်ရင်တော့ဒါရမယ်ကွာဒီဘက်ချင်းရလိမ့်မယ်နော်ဒါကိုစလို့ test တဲ့ဝင်မြောက် n နဲ့ဝင်စားတော့ဒါရလိမ့်မယ်တူတူပဲအဲ့တော့တက်တဲ့အောင်တော့နော်ဒါ c ရလိမ့်မယ်ပေါ့ကိုရှာလိုက်တော့ c ရ c degree ရလိမ့်မယ်အဲ့ရရင်ဆရာ a ရပြီလေ a ရယ် b ရယ် c ရယ်ပေါင်းခြင်းဟာ360 total angle around a point total angle around a point တစ်ခုကိုပတ်လဲတောက်ဒါမှမဟုတ်တစ်ပတ်လဲတောက်ဒါမှမဟုတ် cyclic angle နော် စဝိုင်းအပြည့်တောက်စိုက်တာကိုရေး360ရမယ်အဲ့တော့ c ဘယ်လောက်ထွက်လဲပြောကြည့်ပါ c ဘယ်လောက်ရလဲ108ဒီ108ရဟုတ်လား c အလုံး108ရနော်မျိုးရင်108ကိုပေါ်နဲ့ညှောက်လိုက်108ကိုသူ့ရဲ့ဟိုနဲ့ညှောက်ကြည့်လိုက်ပေါ့နော် angle total နဲ့ညှောက်လိုက်ရတယ်180ရ108ကိုနှုတ်လိုက်ဒါ exterior အဲ့ဒီကောင် angle နဲ့ down လိုက်ပြန်ညှောက် down မှာ5အဲ့တော့380ပြန်ရလိမ့်မယ်နော် interior angle ကိုရှာတာပုံသဏ္ဍာန်နှစ်ခုရှိရနော် total angle ကိုရှာပြီးတော့သူ့ရဲ့ပါလဲအနားနဲ့ down နဲ့အနားနဲ့ပြန်စားမယ်တစ်ခုချင်းပြန်ရှာလဲရတယ်ဒါကပုံသဏ္ဍာန်က exterior angle နဲ့ပတ်ရှာလဲရတယ်180 minus 360 by n ဒါဆို a ရလိမ့်မယ် a ဘယ်လောက်ရလဲ132ဒီ132ဒီဒါတော်တော်လွယ်နော်ဒီကောင်သလားတော့ basic တွေနော်ဒါတွေကနောက်မှာပါမှာနောက်မှာ circular measure တို့နောက်ခါမှာပါလိမ့်မယ်ဆိုတော့နော် geometry shape တွေပါလိမ့်မယ်အဲ့ဒီအတွက်သူကဒီမှာ introduction လုပ်ထားတာဒါလေးတွေကနော်ဒါ intro ပဲရှိသေးတယ်နော်ဒါ intro ပဲဒါကိုမင်းတို့ရအောင်လုပ်ဒါမရဘူးဆိုတာတော်တော်အားနည်းသူအားနည်းသေးတယ်ပေါ့နော်ပြန်တွက်ပြန်လေးချင်းပု္ပ္ပစာရေးလူချင်းဆရာကိုပြောအန်ဂျီချက်စီပု္ပ္ပစာမင်းဟောင်းနေရှိတယ်ပတ်ရှင်နေဆိုပြောပု္ပ္ပစာလူချင်းဆရာဟောဖြစ်ပြီပို့ပေးမယ်ပု္ပ္ပစာလေး
စိုက်ကိမလားလေအခုမှသူ shape တဘောပါပါလေးပဲရှိနော်ဒီလောက်ဆိုတော့ရပါတယ်โอเคအောက်ကလေးကြည့်အောင်နော် mass 2 chain နည်းနည်းကြာတယ် mass 2ဆိုတော့အဲ့ကိုဆရာကြည့်အောင် a shape is a guide တော့လေ the value of a အဲ့မှာ a ဒီအားလုံး a လေးခုပေါင်းဒီလေးခုပေါင်းဘယ်လောက်ရှိမလဲဟုတ်ကြည့်ပါ a degree plus a အားလုံးပေါင်းခြင်းလေအဲ့ဒါဘယ်လောက် a လဲပြောဘယ်လောက် a ရှိလဲအားလုံးပေါင်း1 2 3 5ပေါ့ 5a equal to ဘယ်လောက်လဲ total ကဘယ်လောက်ရှိလဲ4နာ4တော့ဘယ်လောက်ရှိလဲပြောဘယ်လောက်ရှိလဲပြောတော့သိလားတောင်း4နာ4တော့ဘယ်လောက်ရှိလဲ total angle 360နော်60ရှင်းလိုက်ပါလား9နဲ့ဆောက်လိုက် a ရပြီဒါပဲအော်ဘိနာရင်းနေ total angle of the polytron ပေါ့နော် total angle of the 4 angle နော်ကဲလို့ဘာမှအဲ့လိုစလုံးမချက်လို့မရဘူးဆိုရင် the sum of the 4 angle ပေါ့နော် the sum of 4 angle the sum of 5 angle the sum of 6 angle လို့ပြီးနော် the sum of 4 angle ရေးလိုက်ရပြီ60 degree angle ၄ခုပဲရှိအောင်ဒီပုံမှာဆို angle ၄ခုရှိတာနော်အဲ့လိုရေး7 BBD ပိုင်းအောက်မှာလာပြီ isometric လာနောက်တစ်ပတ်တော့ကူတာနောက်ချိန်လို့ဆရာတင်မယ်နော် isometric တင်မယ်နော်တစ်ချက်ကူတာပြင်ဒီနေ့တော့ဆရာ practice book ရဲ့ dial လုပ်ပြီးတော့ပါမယ်နော် mass 2 ချိန်ဆိုတော့တိတ်တော့အများကြီးတင်လို့မကောင်းဘူးမူပါလိမ့်အဲ့ဒီပုံလေးကြည့်အောင်နံပါတ်8ရမယ်နော်အားလုံးရလားနော်နံပါတ်9ကြည့်အောင်ဆိုတော့ဒီမှာဂျားရဲ့တူတယ်ပေးထားပြီးသားတူတယ်ပေါ့အဲ့ဆိုအနာတူရင်ဘာလို့ down တူမယ်အဲ့ဒီကောင်ဘာဖြစ်မလဲA ရဘယ်လောက်ဖြစ်မလဲ A ရနေပြီ A ရဘယ်လောက်လဲဝကြည့်ပါဘူးသိတယ် A ဘယ်လောက်ရပြီပြောပါ A ဘယ်လောက်ရလဲရောက်လား 33ပဲဆရာ 33 ပေါ့ဒါနှစ်နားညီတော့2000ညီတယ်ဘေးနား reason မေးတယ်ဆိုရင်ဆိုတာဗာလဲ xy equal to wy ပေါ့ရလား wy နဲ့ဘာတူလဲ xy ဆိုတော့တူပဲအဲ့တော့ a ကဘယ်လောက်လဲ33ပေါ့လဲပါတယ်ဘာမှမခက်ဘူးနော်နောက်ဆက်သွားမယ်ဆရာတို့အဲ့တော့ C ရှာလဲရတယ်เนาะအရင်ဆုံးဆိုတော့ B ရှာလဲအရင် C ရရှာလို့ညာဒီကောင်သိမရဘူးအဲ့တော့ဒီကောင်ကိုကြည့်အောင်ဘာတစ်ခုဆရာတီးရအောင်ဒီနားကဒီတောင်းကိုညွှန်းတယ်ဒီနားကဒီတောင်းကိုညွှန်းတယ်အဲ့ဘယ်လောက်ရကြလဲဒီကောင်ဘယ်လောက်ဒီကောင်ရှာလိုက်မယ်ဆရာเนาะ A B C ဒါကိုဆရာ D လို့ပေးလိုက်မယ်ဒါမို့ D မပါလေဒီကောင်ရှာလိုက်ရเนาะနောက်ဆရာ D ပေးလိုက်ဒီကောင်ဒီဆိုရင်ခေါင်းလဲပါပဲတော့ဒီပဲပေါ့အခုကြည့်အောင်ဆိုဒီလိုချင်တယ်ဆိုရင်ဘာရပေါင်းမလဲ d equal to a degree plus 33ရလား3ကန်အပြင်တော့မြင်လားမသိဘူးဆရာဒီကိုပြောအခုဒီပါဒီအားလုံးမြင်လားမသိဘူး external exterior angle of ဆရာမဆက်တော့တော့ပါမယ်နော် triangle ဘာလဲဆိုတော့triangle W Y X Y W ပေါ့နော် X Y W အဲ့တော့ရှင်းလားမသိဘူးမရှင်းရင်ပြောပါဒီဘက်ချမ်း D ကိုပြောတာနော်ဒီဘက်ချမ်း D ကကြောင့်နှစ်ခုညီလို့ဒါညီလို့သွားညီရ D အဲ့ D ဘယ်လောက်ရလဲပြောကြည့်ပါနှစ်ခုပေါင်းတော့ဘယ်လောက်လဲ D ရဘယ်လောက်လဲ60 6ပေါ့ဟဲ့လားအဲ့ဒါ B ဘယ်လိုရှာမလဲပြော B ရဲ့ဘာရဲ့ပေါင်းခြင်း B ရဲ့ 2D ရဲ့ပေါင်းခြင်းကဘယ်လောက်လဲ180ပေါ့ဟုတ်လားပေါင်းကြည့်ကြည့်နော်အလဲမှာသူတိကန်တုံးလေးသေးလေးဒီမှာတုံးလေး B ရဲ့ D ရဲ့ဒီနှစ်ခုပေါင်းခြင်းဘယ်လောက်လဲ180အဲ့တော့ D ရပြီဆိုတော့အခု B မရဘူးလားဒီသွားနှုတ်တော့ရမယ်အဲ့တော့180ကဘာနှုတ်66ကိုနှစ်ခါမြောက်ဘာနှုတ်66ကိုနှစ်ခါမြောက်တာက132 180တွေက132နှုတ်လိုက်တော့ဘယ်လောက်လဲပြီဘယ်လောက်ရလဲဆိုတော့48ရတောင်းရှင်းလား
ဆရာ down w ကိုရှာပြီးတော့ကြာမှ a ပြန်နှုတ်လိုက်မရဘူး down w ကိုရှာဖို့ဆိုတာအဲ့ဒါရတယ်လေအဲ့ဒုတိယတူတူပဲတာဒုတိယအားလုံးပေါင်းခြင်းက180ပေါ့အဲ့ဒါလည်းသူက d လိုတာပဲလေအဲ့တော့ d + w + w + ab ပေါ့နော်ဒါဆိုလိုတက်ပါလားဒီမှာဆိုဒီကောင်ရဲ့လားဒီကောင်လေးရဲ့ဒီကောင်ရဲ့ဒါရဲ့ပေါင်းခြင်းလားဟုတ်လား ဟုတ်တယ်ဆရာအဲ့တော့ပေါင်းမှ a ကိုပြန်နှုတ်လိုက် ရအဲ့လိုလေအဲ့လိုဆိုပြီးရတယ်သဘောစင်ပြီးလို့ရှာနော်ကိုနေကွာနဲ့ကွာကိုရှာကြရတယ်အဲ့ဒါအဓိကအဖြေကိုက်ရတယ်ဒါဆိုရင်33ရယ် down d ရယ် a ပေါင်း b ရယ်ဟုတ်လားပေါင်းခြင်းကဘယ်လောက်လဲ180ပေါ့ပေါ့ကိုတက်ကြည့်နော်ကိုနေကွာနဲ့ပေါ့တက်ကြည့်ဆရာကတော့ဆရာမျိုးပြမယ်မတက်ကတော့အဲ့ဒါပြီးစား c ရှာမယ် c ကအပြင်တောင်းလေ c = ဆရာ d + b ပေါ့ဟုတ်လား c = d + b d နော် d နဲ့ပေါင်းခြင်း d degree + b sorry c = d degree + b ပေါ့ reason ပေးတယ်ဆိုရင်ဘေးနာက exterior angle of 3 wxy wyz ပေါ့ wyz အမှ c ရတယ် c ကဘယ်လောက်လဲ180ရယ် b ရယ်ပေါင်းပါ b ကsorry d ရယ် b ရယ်ပေါင်းပါနော် sorry d ကဘယ်လောက်66နဲ့ဆက်ပါရယ်ပေါင်းမယ်48ကပေါင်းဘယ်လောက်ရလဲ124ရတယ်ဆရာတော့ရလားအဲ့တော့အဓိကဆိုမေးတာ ABC မေးတော့ A က33 B က48 C က114ပေါ့ဒီရမေးပါနံပါတ်4ခိုင်းစတော့ပတ်စုပ်ခါတော့လိုက်နော်နံပါတ်9နားလားနံပါတ်9နော်နံပါတ်10တော့ကြည့်အောင်နံပါတ်10မှာကသူက ABC trapezium trapezium နှစ်ခုညီတယ်နော် trapezium လို့ပြောရင်အနားဆရာညီတစ်စုံပေါ့နော်တစ်စုံညီပါတော့၄ဘက်ရှိတာ၄ဘက်မှာဆိုနှစ်ဖက်ညီတယ်ပြောလို့ရတယ်တစ်စုံညီတယ်ပြောလို့ရတယ်တစ်စုံပြိုင်တယ်ပေါ့တစ်စုံပြိုင်တယ်နှစ်ဖက်ပြိုင်တယ်ပေါ့နော်နှစ်နားပြိုင်တယ်ပြောလို့ရ trapezium အဲ့တော့၄နားနှစ်ခုပြိုင်နေဆိုတာဘာလဲပါလိုမှန်ပေါ့ပါလိုမှန်ဖြစ်မယ် rhomboid ဖြစ်မယ် rectangle ဖြစ်မယ်ပြိုင်နေဆိုတော့နော် square လည်းပြိုင်တာပဲ rhomboid square ပါလိုမှန်အကုန်ပြိုင်တာပဲနှစ်ဖက်အဲ့တော့ဗာမယ်ဆိုတော့ A ရဲ့ D ရဲ့ပေါင်းခြင်း Y D တဲ့ C ရဲ့ D ရဲ့ပေါင်းခြင်းက B ရဲ့ C ရဲ့ပေါင်းခြင်းကဒီနှစ်ခုပဲ Y D အဲ့ဒီမှာဆိုတော့ပုံကိုပြိုင်နေဆိုတော့ way down ခေါ်လို့မရဟုတ်ဆိုတော့ light back down လည်းခေါ်လို့မရဘူးဖြစ်တယ်ဘာလို့ပြိုင်တာဆက်မဆွဲတော့ဘူးအဲ့တော့ဆက်ဆွဲလို့ရအောင်ဆရာအောက်ကိုဆွဲလိုက်ရတယ်အပေါ်ဆွဲလိုက်ရတယ်ဒီဘက်ဘေးကိုတော့ဆွဲလို့မရဘူးဒီလိုဆွဲလို့တော့ရလားဆိုတော့နှစ်ခုပြန်ဆွဲလို့တော့မရဘူးနော်အဲ့တော့ဆရာအောက်ကိုဆက်ဆွဲလိုက်မယ်ဒီမှာနော်အဲ့တော့ extend ထုတ်လို့ရတယ်ဒါမှမဟုတ် ABCD EF ပေါ့ line EDCF draw line EDCF အဲ့လိုဆွဲလိုက်ရတယ်နော် draw a straight line EDN CF ပေါ့နော်အဲ့လိုဆိုရ extend ထုတ် extend DC ထုတ်လိုက်တယ်နော် EM ထည့်လိုက်ရတယ်ကဲထုတ်လိုက်ပြီဆိုတော့ဒါပါပဲဒီမှာဆိုရင်ဒါ A degree ပေါ့ right ဒီကောင်က B degree ပေါ့ရပြီလေအဲ့တော့ A ရဲ့ D ရဲ့ပေါင်းခြင်းဘယ်လောက်လဲ180နော်အော်ဒီလိုရေးလိုက်အောင်လာဝိတောင်အေးနော်ထို့ကြောင့်ဆိုတော့ဗာလဲဆိုတော့ down
EF တော့ပါမယ်နော်ပါမရမှာခဏလေးအဲ့ဒါမှနှုတ်ဆို extend DC to EF ပေါ့နော် DC to EF E နဲ့ FT ရှိတီပဲထုတ်ချလိုက်နော် extend DC to EF ပြီးရင် down A D E ရဘယ်လောက်လဲ A degree ပေါ့ဒါ with တဲ့ထောက် alternate angle ထို့ကြောင့် A ပေါင်း D ရဘယ်လောက်လဲ 180 ပေါ့ရမယ်နော်အဲ့လိုပဲ similarly ဟိုကလည်းလိုပဲနော်နောက်တစ်ဖြောက်ပါလို့ဟိုကလည်းလိုပဲဆက်လို့ down BCF B degree ပေါ့အဲ့လည်းပါပဲတော့ we down ပေါ့ alternate angle ရမယ်အဲ့ B ပေါင်း C ရဘယ်လောက်လဲ 180အဲ့နားမလားရှိရမေးပါเนาะတက်ကြည့်အောင်နံပါတ်30အစတူတင်အချိန်နေကြာနေဟုတ်လားအစတူတင်အချိန်နေကြာနေချို့က math တင်ကိုကြာနေဖြစ်တာတခြားချိန်ဆိုရင်အချိန်နေကြာအဲ့တော့နားမလားရှိရဆရာမေးပါเนาะ30လောက်ကတော့မင်းတို့ရမယ်ထင်ပါတယ်အမှတ်ခက်တာပေါ့เนาะဟိုဘက်ဒီဘက်ကူးပြီးတော့ရွေးလိုက်အောင်ဒါတချို့ကလေးဆိုတာတော်တော်လေးလွယ်မဲ့အခန်းမှာပါဒီကောင်လေးရအဲ့တော့ extend DC to EF အဲ့တော့ DC ဆိုမြင်အောင်ဆက်ပါလဲ E နဲ့ FT ထုတ်ချလိုက်မယ်เนาะ extend ပေါ့ထုတ်လိုက်ပြီးတော့ down ADE က A degree ဘယ်နဲ့ angle အဲ့တော့ထုတ်ကြ A ပေါင်း D ရ180ဟိုဘက်က BCEF ကြတော့ B degree ဖြစ်သွားတယ် alternate angle ပဲเนาะ B ပေါင်း C ရ180ဖြစ်သွားဒါလေးပဲเนาะရပြီဆိုရင်ကျွန်တော် practice book သွားကြည့်အောင်เนาะ CPL သွားကြည့်အောင် practice book ဒီတော့ကောတော့ကြည့်ဆရာနားမလားဆရာမေးတော့เนาะဆရာကောကိုတွက်ကြည့်ဖို့တလက်ဟိုပေးလိုက်မယ်အချိန်ပေးလိုက်မယ်เนาะနားမလားဆရာပေါ်တာထည့်မေးတော့ဘယ်သူပါမရဘူးလက်ထည့်တာမေးတော့ဘာလို့ကောက်ကိုဆရာကိုရှင်းပြနေဤွားလိုက်မယ်ကြာလိုက်မယ်ချိန်နေနှမျောစရာဒီမှာတွေ့ပြီ 5.2 5.3เนาะစာစာလေးရှိရမလားပဲပါဒီမှာ A ရပါပေါင်းချင်း A က30ပေါင်း40အဲ့ဒီ A ပြန်ကိုဒီဘက်ရွှေ C ပေါင်းပြီပြန်တော့ဒီကောင်က40เนาะဒီမှာလေဒီကောင်ကဘယ်လောက်လဲ30ပေါ့ C က40 alternate B က30 alternate A equal to B ပေါင်း C ဒါမှမဟုတ် A equal to 30ပေါင်း40ရမလားเนาะဆရာအဲ့လိုပဲပြောမယ်เนาะမင်းတို့တက်ကြည့်ဆရာပြောမယ်မတက်ပြတော့မင်းတို့ခေါင်းနဲ့နည်းနည်းစဉ်းစားလို့ရအောင်เนาะ A တက်ကြည့် B လဲလို့ပဲဆရာဒီမှာ radius ဒါ radius တွေတူပဲတပုံလဲပေးတာเนาะဒီကောင် B ဆိုရင်ဒီကောင်လဲ B ဒါ A ဆိုရင်ဒါလဲ A 2A ပေါင်း82က180 A ကနေ A ထုတ် 2B အပေါင်း82က 2B A ကနေ B ထုတ်ပြီးဆက်ပါလေသူကဗာမေးလဲဆိုတော့ဒါ x y z A ပေါင်းပြီးမြင်ဒါ A မင်းနဲ့ဒါ A ပေါင်းပြီးလို့မြင်တယ် x y ဆိုတော့เนาะ A ပေါင်းပြီးမြင်တယ်ဟုတ်ကြည့်เนาะဆရာပြောအောင်မယ်အတိုင်းဒီကောင်ကတော့ဆရာတို့เนาะဒီတိုင်းပြောရလိုက်မယ်เนาะမင်းတို့တွက်ကြည့်လိုက်တော့နံပါတ်3ကိုက်ဆိုတော့ symmetric ကြတယ်ဒီကောင်နှစ်နားညီတော့ဒီကောင်104ပေါ့ဒီကောင်104D နဲ့တော့မညီဘူးเนาะ104ဆိုတာရှာလို့ရပြီဆရာတို့ D ရဲ့104နှစ်ခုပေါင်း50ခွန်အားဘယ်လောက်လဲ360နှုတ်လိုက်ပါအဲ့ရနေပြန်နှုတ်လိုက်ပါနံပါတ်2လည်းရမယ်เนาะနံပါတ်4ပြိုင်နေတဲ့ပြိုင်တော့ set of the quadrature 2 angle နှစ်ခုကိုရှာပါတယ်ဒီနှစ်ခုရှာခိုင်းတယ်
ပြန်မင်းတစ်ချောင်းပေါင်းခြင်းကဘယ်လောက်လဲ180ပေါ့ဒီနှစ်ခုပေါင်းခြင်း180အဲ့တော့ down A ရဲ့ down D ရဲ့ပေါင်းခြင်းကဘယ်လောက်လဲ180ဟုတ်ပါလားဒီမှာလေပြိုင်နေခုနလေးဆရာပြရလေပြိုင်တာကိုဖြတ်တယ်ဆိုရင်ဒီနှစ်ခုပေါင်းခြင်း180ရမယ်နော်ဆရာပြောတာအားလုံးရလားရလားနားလည်ကြရလားအတင်းကြီးတွေဟောဖြစ်နေတယ်နော်ခေါင်းထဲအတင်းရှိုင်းတယ်လို့ဆိုမှာဆိုဆရာဖြည်းဖြည်းတော့သွားပြီဒါပေမဲ့ဒီအပိုင်းတွေကတော့အတိတ်နေလို့တော့မရနော်အရန်နှိမ့်မင်းတို့ဤသွားလိမ့်မယ်ဒါဆို82နဲ့ C နဲ့ပေါင်းခြင်းဘယ်လောက်လဲ180 down B ရဲ့ down C ရဲ့ပေါင်းခြင်းဟာ180အဲ့ရနေရှာလိုက်ပေါ့ sorry down B ရဲ့ down C ရဲ့ပေါင်းခြင်း180အဲ့ရဆိုတော့ဘာရမလို့ဒါဒီ D နဲ့ C ရပြီဒီကောင်နှစ်ခုရပြီနော်အဲ့ဒီအတွက်ဒါလို့အဲ့ဒီအတွက်ဆရာဒါတွေရောနံပါတ်5ရှင်းပြမယ်နံပါတ်5ကိုကြည့်အောင်2 square and နဲ့2 equilateral triangle အဲ့တော့ဒီကောင်90ပေါ့ကွာဒါ90ဒါ90ဟုတ်လားဒါ90ဒီကောင်ဘယ်လောက်လဲပြောဒီကောင်ဘယ်လောက်လဲဟုတ်ကြပါပြောလောက်60ပေါ့ okay 60ဒီကောင်90ဒီကောင်ဘယ်လောက်လဲ60ဥစ္စာကိုကြည့်ကြည့်ရဆိုတော့ဗာလဲဆိုတော့လွတ်နေတဲ့နေရာတဲ့ fit in the gap လွတ်နေတဲ့နေရာဖြစ်တော့ triangle equilibrium ဖြစ်လာတယ်ဒီကောင်လွတ်နေတဲ့မှာအဲ့ဒီကောင်ကဗာလဲ3နာရီဒီကောင်ဖြစ်လာပြီလားအဲ့တော့ဒီကောင်60ဖြစ်ရင်ရပြီလေဟုတ်တယ်မလား60ဖြစ်ရင်ရပြီအဲ့ဒါ homework ပြန်ရှာကြည့်မယ်ဒီကောင်ဆရာ x လို့ပေးလိုက်မယ် x အဲ့တော့ x ဆိုကျွန်တော်ဘယ်ရနှုတ်360တွေကဘာတွေပတ်နှုတ်တစ်ပတ်လက်တောင်နှုတ်တော့ပေါင်းကြည့်မှာ90နှစ်ခါဟုတ်တယ်မလား90အပေါင်း60အပေါင်း90အပေါင်း60အဲ့ဒါရေး section လိုက်ပေါ့ဒါဆို60ရတာဒါအတွက်ကြည့်ပါဦးနော်ကြည့်လိုက်မယ်ဒါလေး homework ယူပါလေနော်ပြီးတော့အချိန်လေးပုံမှာဆိုလို့နော်ဆရာလည်း360အနှုတ်90အပေါင်း90အနှုတ်ခွင်းခတ်မယ်နော်ခွင်းမခတ်ရင်တော့အနှုတ်တွေဖြစ်သွားလိမ့်မယ်ခွင်းမခတ်ချင်အနှုတ်တွေထက်60ရတယ် x ကရလားဆရာ60ရတယ်အဲဒါဆိုလို့60ပေါ့နော်သူက2 square and 2 equilateral triangle meet at the point တစ်ခုမှလာဆုံးတယ်ပေါ့နော်အားလုံးတူတယ်60ဆိုထိုးကြတယ်တော့ပါလေဒီနှစ်ခုလဲဆရာကို60ပေါ့နော်အနားရတူရယ်နော်ဟုတ်လားဒီမှာကျန်ဒါအောင်ရှင်းကြည့်ဆရာစဉ်းစားကြည့်ဒီနားနဲ့အပေါ်3ကန်ရဲ့အောက်ခြေနဲ့စကွဲရဲ့ဘာနားလဲဘေးနားနဲ့တူတူပဲအဲဒီနှစ်ခုကဆရာတူတူပဲသဘောပေါ့အဲ့တော့မြင်အောင်ကြည့်နော်မတူဘူးပြောလို့မရဘူးနော်တူမှဒီလိုဆွဲလို့ရတယ်ရှင်းလေးတူလို့ဒီပေါ်တင်ထားတာလေဟုတ်တယ်မလားတူလို့သူကစကွဲပေါ်မှာဘာတင်ထားလဲ3ကန်ကို fit တင်ထားလို့တင်ထားတာဒါအကုန်တူလို့တေးကြတယ်သူကစတူယန်ဆိုတဲ့အတွက်သူကအနားလေးနားတူပဲအဲ့တော့3ကန်တစ်ဖက်နဲ့စတူယန်တစ်ဖက်နဲ့တူပဲပေါ့ဒီနှစ်ခုတူပဲအဲ့ဒီကောင်လည်းပါကြအောင်60ပေါ့ဒါလည်း60ဒါလည်း60ရမယ်ထို့ကြောင့်ဒါတစ်ခုစုရမယ်နော်ဒါ y ဒါ z ပေးလိုက်မယ်အဲ့တော့ y equal to z equal to ဘယ်လောက်လဲ60ပဲလေတူပဲအနားညီတဲ့အတွက်ထို့ကြောင့်ဘာလို့3နားညီတဲ့တော့ဖြစ်သွားပြီလေအားလုံးဒီ fit ဖြစ်သွားပြီဒါ show တက်လေးပေါ့ထို့ကြောင့်ဆိုပြီးတော့ရေးချလိုက်ပေါ့ show တက်ရလားနော်အဲ့တော့နံပါတ်6တက်ကြည့်မယ်နံပါတ်6ကလဲပါလားနော်ဒီကောင်ဘယ်လောက်လဲဒီဘက်ချမ်းကဘယ်လောက်လဲပြောကြည့်အောင်ဒီဘက်ချမ်းလေးဘယ်လောက်ဟိုဘက်ချမ်း170ဆိုဒီအောက်ကဘယ်လောက်ဖြစ်ပြောကြည့်ပါမလေးမြင်ဖြတ်အောင်ဖြတ်တယ်လေဒီကောင်က170ဆိုဒီဘက်ချမ်းလေးကဘယ်လောက်80ပေါ့နော်ဒီကောင်လဲ80ဆိုဟိုဘက်ချမ်းကလည်းပါဘယ်လို80ပေါ့နော်အဲ့တော့ကြည့်အောင်ဒါပြီနော်65ဒီဂရီကအပြင်ထောက်65ဒီဂရီလို့ဆိုတော့ဗာလဲဆိုတော့ s ဒီဂရီ plus 80အောင်ရှင်းလာမသိပုံလေးကို3ကန်ဆက်ဆွဲတယ်65နှစ်ခုပေါင်းရင်80နဲ့ s ဒီမှာ s ရမယ်ဒီဘက်ချမ်းတီလဲလို့ပဲနော်100ဒီဂရီဆိုတာဗာလဲဟိုဘက်နှစ်ခုပေါင်းရင်
နော်ဒါမှမဟုတ်ဒီလိုရှာလေးရတယ်နော်ဒီကောင်80ဒီကောင်ဘယ်လို60ရောက်ဆိုရှာလို့85ပေါ့အဲ့လိုရှာလေးရတယ်သဘောဒါကတော့မျိုးပါမင်းတို့ပုံကြည့်ပြီးကောက်ကိုသာတွက်တော့နော်တရားရည်0ပါလဲတော့3 + 80ပေါ့အဲ့မှာ t ရမယ်ဒီကနေ s ထွက်မယ်ဘယ်လောက်လဲရမယ် t ထွက်မယ်ဘယ်လောက်လဲရ s တရားရင်ပြီးသွားပြီအပွားကောင်ရှာတယ် r ဆိုတော့ r အပေါင်း65အပေါင်း100အပေါင်း110ပေါင်း100ဘယ်လောက်ရှိလဲပြောပါဘယ်လောက်ရှိလဲဟောကြည့်ပါတရားတော့၄ခုပေါင်းခြင်းဘယ်လောက်ရမလဲအပွား၄ခုပေါင်းခြင်းဘယ်လောက်ရမလဲ 360 အေးပေါ့ဒါဒီကနေစပါရမလို့မရဘူးဒါပြီးပြီလေဒါလွယ်လေး s ကိုဘယ်လိုရှာမလဲဆိုတော့65နှုတ်ရတယ်ဒီကောင်နှစ်ခုရှာပြီးမှ3ခုပေါင်းခြင်း110လည်းရတယ်သဘောတိုက်လို့အတွက်ကိုစင်ဘီလိုကောက်ကိုအတွက်အဓိကမင်းကုန်းနားလည်ဖို့အရေးကြီးတယ်နော်နားမလည်တာခက်ခဲရှိတာနော်ကဲဆရာဘက်ကတော့ပြီးသွားပြီနော်အဲ့တော့တွက်ထားနဲ့နော်ဟိုတော့ leave တော့မလုပ်နဲ့နော်မထက်နဲ့တော့နားမလည်ရှိတာထဲတာမင်းလို့ဆရာစောင့်နေတယ်လို့ချိန်ပြမှာပဲချိန်ပြမှာပဲပေါ့တွက်ကြည့်နားမလည်ဘူးဆိုင်မေးဒါမှမဟုတ်ဆရာဒီလိုတွက်နည်းရလားနော်ဟိုတစ်ခါမေးလို့နော်ကလေးမတယောက်မေးလို့ဟိုထိတ်ဆန်တော့မဟုတ်ဘူးဆိုရင်ဆရာတို့ကအဲ့လိုထိတ်တဲ့နှစ်ခုတူလို့မရနော်အဲ့လိုဆိုမေးကိုတွက်နည်းကဟိုမှန်လားမှားလားပြောချင်တဲ့အခါမှာမေးလာပြလိုက်ပါနော်ဆရာ B ကတော့ဘယ်လိုတွက်ထားတယ်ဘယ်လိုတွက်ထားတယ်ပေါ့နော်စိုက်လို့တွက်ဒီကအဖြေမှန်ရနောက်တစ်ပတ်ဆရာဖြေတိုက်မယ်နော်တွက်နေနော်တွက်နေ A B C D လို့တွက်သွားမယ်နောက်နေ့ဆရာမေးဆရာစောင့်နေတယ်ဒီကောင်လေးရရဆိုရင်တော့ ခုနအဖြေလေးနည်းနည်းလွတ်သွားလို့ရှင် Telegram မှာဆရာပြန်တင်မှာမလားခုနကျွန်တော် line လုံးဝမကောင်းဘူးဝင်မြစ်တာ ဒီပုံလေးလားဒီပုံလား ဟုတ်ကဲ့ဆရာ တက်နေမယ်လေတက်နေမယ်ဆို ဟုတ်ကဲ့ နော် ကျေးဇူးပါ ဘောင်းလေးအခုတက်ထားရလေး
အဲ့တော့26 29ဖြစ်နေပြီဆိုတော့ okay အဲ့တော့ဗာမေးကြရှိတယ်ဒီ practice ပုံလေးက1 2 3ဆရာပြတော့ပြပြီနော်နားတကယ်လို့ကိုနဲ့ခက်ခဲရှိရင်နားမလည်ရရှင်ဆရာကိုViber လာမေးလို့ရတယ်နော်Viber ဆိုတော့ free ပေါ့လွတ်လပ်မေးလို့ရတယ်ကိုပဲသိတာကိုမရဘူးဆိုနော်အပုတ်စီမေးလို့ရတယ်တပုတ်ချင်းမေးလို့ရတယ်အဲ့ဒီလိုမေးဒီနေ့တနာနားမလည်ဘူးဆိုရင်ဆရာအစားပြန်ရှင်းပါလိမ့်မယ်နော်အချိန်မို့ခေါ်ပြီးတော့နော်အကြမ်းမင်းလေးပြန်ရှင်းပြလို့ရတယ် okay okay ဗာမေးကြရှိသေးတော့ချက်တော့ပြန်ကြည့်ပြပါ exercise ဒါရပြီဆိုရင်ဆရာနောက်တစ်ပတ်ဆိုရင် isometric သွားတော့နော် isometric အဲ့တော့ print ထုတ်ထားပြီနော်ဟိုကတော့ပေါ့10ရက်လောက်ထုတ်ထားပြီနော်အဲ့အများကြီးတော့မဆွဲရပါဘူး10ရက်ထုတ်ထားပြီဆိုတော့မင်းတို့စောင်းပွဲဖြစ်ရင်လည်းအမှဖြည့်ရမှာမလို့မင်းတို့ဖြည့်ခဲ့မယ်ဆိုရင်နော်ဟိုတော့မဆွဲရပါဘူးငုံဆွဲရတယ်ဟိုတော့ပေါ့2ရက်3ရက်ပါငုံဆွဲရတယ်နော်ပေါ့ကိုပြန်ဆွဲခြင်းပြလာမှာအကျန်းတွေပါပြန်တွက်ခြင်းပြန်ဆွဲခြင်းဆွဲလို့ရအောင်ဆရာ10ရက်လောက်ထုတ်လာခိုင်းတယ်နောက်လည်းလိုမှာပဲလေနောက်မလိုရင်တော့နောက်နှစ်ဆိုလိုမှာပဲ free ပြီးသွားရင်ဆိုလိုမှာပဲဆိုတော့ okay ဒီနေ့တော့ဒီလောက်ပဲเนาะမေးကြမရှိဘူးဆိုရင်တော့မင်္ဂလာပါဆိုတော့ မင်္ဂလာပါဆရာကျေးဇူးပါဆရာ မင်္ဂလာပါဆရာကျေးဇူးပါ ဘိုင်ဘိုင်ဆရာ bye bye